Kepa Cik boleh udah mencik. Meow lah yen lu ong pong tau. Meow lah yen lu ong pong tau. Tu nak aku ke tu we. Minta di bebo penta. Minta di bebo penta. PDF na tu bidu. แต่เป็นอย่างนี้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 แ
ရုံးခဲ့မယ်လို့ဆုံးဖြတ်ကြရင်တန်ကျိုးတွေတော့ပြတ်တော့လိမ့်မယ်တန်ကျိုးတွေတော့ပြတ်တော့လိမ့်မယ်တန်လေးနဲ့ထူတန်ကျိုးစိတ်တန်ကျက်ထိုးတော့တန်လေးကကျိုးမယ်တန်ကျက်ထိုးတော့တန်လေးကကျိုးမယ်တန်ကျိုးတွေဟာဘလောက်ခိုင်းခိုင်းတန်ကျက်ထိုးရင်တန်ကျိုးတွေကကျိုးပြန်မယ်တန်ကျက်ထိုးရင်တန်ကျိုးပြန်မယ်တို့နာကကိုတို့ဖန်သိတို့ရီအလုံးပေါင်းသူဒီတို့ရီအလုံးပေါင်းသူဘုံသဘုံသဘုံဆိုလေမန္တရာကတတပုံဓမ္မပကတပုံဒေယေနေတပုံတို့ဒါယမင်းကြစီဖို့ဓာယေတာကျဆန့်ကျင်ကြစို့ဓာယေတာကျဆန့်ကျင်ကြစို့ဘိဇာရှင်နဲ့သာသမရေဘိဇာလည်းဘင်္ဂတော်ကာဟိဘိဇာလည်းဘင်္ဂတော်ကာဟိကျောသားရင်သားမခွဲခြားတဲ့မေတ္တာပြည့်နဲ့ဆက်ဆံပါရေသမာဝတ္ထုသမာဝတ္ထုသမာဝတ္ထုသူမင်းရဲ့စိတ်တွေထုတ်ဖို့ဘုရားကဘုရားကမာကွင်းရင်ကြားဆွဲတတ်သလိုသေဝံကွဲရင်ပြတ်လို့ရသေဝံကွဲရင်ပြတ်လို့ရဒီရှင်းကိုကြီးရှိကြသည်ကာဝံကွဲကြတာကာဝံကွဲကြတာကာဝံကွဲကြတာသူတာဝန်နဲ့ကိုတာဝန်နေဝါနေပြကြပါဘူးဒီနေ့ဝါနေပါဘူးတော်လန်ရေးကြည့်မြန်ပြအောင်ဟေးစရာဟေးညာလာဟေးလာမောင်တို့ပါ